အားလုံးပဲမင်္ဂလာပါခင်ဗျာမြမဒီဝီ YouTube channel လေးကနေပြန်လေးကြိုဆိုလိုက်ပါရပရိသတ်ကြီးရေကျွန်တော်ဒီတင်ဆက်ပေးသွားခြင်း၄ဆယ်လေးနှစ်ပညာရှင်တစ်နေ့ဒီကတော့ပရိသတ်ကြီးများအတွက်အတန်၃၅နှစ်ပြည့်မွေးနေ့လေးကိုမြို့ပြလေးအဝေးမှာပဲပက္ကသနာခင်မေဆိုတာကျင်းပခဲ့တဲ့သို့ဆောင်မြန်မာတွင်အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။တည်ငြိမ်ကြော့ရှင်းလို့တဲ့အလားတရား ဒီလွင်လန်းတဲ့အတွင်ပြင်းပြပြပါနေတဲ့တရုတ်ဆောင်ချက်တွေနဲ့ပဋိတ္တိရဲ့ရင်ထဲမှာတွေ့ကြီးစေသူဥပညာရှင်တဦးကတော့မင်းမီချောမြန်နီးတွင်မဲဖြစ်ပါတယ်။ဒီမှာဖေဗူအီရက်တရရင်မာဆတင်းကပြည်သူ့နဲ့တစားရရည်တိခဲ့တဲ့ဥပညာရှင်တဦးဖြစ်ပြီးလက်ရှိမှာလည်းလောမောင်နေမြေတနီယာမှာပြည်သူ့ကွေတဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်နေတဲ့တဦးလေးဖြစ်ပါတယ်။ ဒီကနေ့မှာတော့သူမရဲ့39နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်သူမရဲ့မွေးနေ့နဲ့ပတ်သက်ပြီးဒီနေ့အသက်39နှစ်ပြည့်ပါပြီချစ်ရတဲ့အကိုရေမောင်လေးရဲ့မွေးနေ့ကပူတင်းကိုလည်းအရင်စားလို့ကောင်းအရင်ကြိုက်ပါတယ်ဒီလိုပေါ်အစီအစဉ်ပါတင်ပြထားလို့လေးလေးကြည့်ရှုနိုင်ပါစေပြီးတင်ပြလာတာပါခင်ဗျာပရိတ်သတ်ကြီးလည်းဒီဥဆောင်များနေရင်းနဲ့39နှစ်ပြည့်မွေးနေ့လေးကိုဆုတောင်းပေးလိုက်ကြပါဦးခင်ဗျာ